အားလုံးပဲမင်္ဂလာပါဗိုလ်ချုပ်ခွေးမင်းအောင်နိုင်ငံတော်သူတကြံကိုနေပြည်တော်မှာမကြပဲပြင်းဦးလင်မှာလာကြတယ်လို့သိရှိရပါတယ်။အခုလိုမင်းအောင်နိုင်ပြင်းဦးလင်စစ်တပ်ကတူတွေကရှိတဲ့သူရဲ့နိုင်ငံတော် AKR ကိုလည်းကျွန်တော်တို့ PDF တပ်ဖွဲ့တွေကတရင်ရရှိတဲ့အတွက်ကြောင့်ကာမီကာဇီဒုံးတွေပါဝင်ရှော့တိုက်ဒုံးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်လုံးဝကိုအရေးပေါ်ခြင်းနေဖြစ်နေတယ်ဆိုပြီးသိရှိရပါတယ်။အကြောင်းအရာတွေကိုတင်ဆက်ပေးရမယ်ဆိုလို့ရှိရင်စစ်ကောင်းဆောင်မင်းအောင်နိုင်ငံတကြံကာလပြင်းဦးလင်မှာတွားပြီးတော့အနားယူပေးမယ်လေ။သူရဲ့ဘက်တော်သားတွေစစ်ဘိုလ်ချုပ်တွေအားလုံးကိုပါတပြုံတမာတဲ့ခေါ်သားပါတယ်။အဲဒါကအဓိကအကြောင်းရင်းကတော့မင်းအောင်နိုင်ငံသူတိုက်ခိုက်ခံရလေ။သူတယောက်တည်းမခံလို့ပဲသူရဲ့ဘေးနားမှာရှိတဲ့ကဖားရဖားစစ်ဘိုလ်ချုပ်တွေကိုခံစေချင်လို့လည်းဖြစ်ပါတယ်။ပြင်းဦးလင်းတက်မတော်အုပ်ချုပ်ရေးတင်တန်းကြောင့်မှစစ်ဘုချုပ်များအားလုံးနဲ့တူတူနေထိုင်နေပါလေ။အကြမ်းဖက်စစ်ကောင်းဆောင်မင်းအောင်နိုင်ငံနေပြည်တော်မှာမရှိတော့ပဲတဲ့။တကြံကာလပြင်းဦးလင်းမှာတွားရအောင်နားယူနေပါလေ။အေဗီလာစနေရနေ့ညနေပိုင်းမှာနေပြည်တော်ကနေပြင်းဦးလင်းကိုတောက်ခခဲ့တာဖြစ်ပြီးတော့ထူကြတာကသူတဦးနဲ့တွားနေတာမျိုးမဟုတ်ပဲ။သူ့ရဲ့လူတွေဖြစ်ကြတဲ့ကြီးရေလေးစစ်ဘုချုပ်တွေစစ်ကောင်းချင်းဖက်ဝင်တချို့တိုင်းမူကစားထားမှုတွေကိုပါတပါးတဲ့တပြုံတမာကြီးခေါ်ချသွားတာဖြစ်ပါလေ။ရခိုင်နဲ့တကြံကာလတွေဆိုလို့ရှိရင်မင်းအောင်နိုင်ငံမိသားစုနဲ့အချင်းဖြုံနေရှိပြီးတော့ဒီနှစ်မှာတော့ထူးထူးခြားခြားစစ်ဘုချုပ်တွေကိုပါသူအနာခေါ်ထားတာဖြစ်ပါလေ။အဓိကအကြောင်းရင်းကတော့သူတည်လို့ရှိရင်အားလုံးနဲ့တည်ရမယ်ဆိုတဲ့စိတ်မျိုးဖြစ်နေပါလေ။ပြင်းဦးလင်းရောက်ရှိနေတဲ့မင်းအောင်နိုင်ငံသူစီစဉ်ထားတဲ့နိုင်ငံတော် AK ဟာတမတော် VMB AK ဟာနဲ့သူ့ရဲ့အိမ်လိုနေရာမျိုးတွေမှာမနေဘဲနဲ့ပြင်းဦးလင်းတမတော်အုပ်ချုပ်မှုတင်တန်းကြောင်တင်မှာအခြားစစ်ဘုချုပ်တွေနဲ့အတူအဖွဲ့လိုက်နေထိုင်နေတယ်လို့သိရပါလေ။တက်ချုပ်ကပြင်းဦးလင်းတက်မတော်အုပ်ချုပ်ရေးမှုတင်တန်းကြောင်မှာရှိတဲ့အဲရိတ်သားလုံရင်းလေးမှနေတယ်။ကျန်တဲ့စစ်ဘုချုပ်ကြီးတွေကအဆောင်ကြီးတွေမှာအခန်းတွေပြန်ခွဲချထားပြီးကြီးရေးလေးကစားထားမှုတွေအခြားအရာရှိချုပ်ညွှန်ကြားရေးမှုတွေကိုအဆောင်ကြီးတွေမှာအခန်းတွေပြန်ခွဲချထားပြီးတယ်လို့စစ်ဘက်တရင်ရင်းမိကပြောဆိုပါတယ်။နေပြည်တော်မှာသဘောထားတင်းမာတဲ့စစ်ဘုချုပ်ကတချို့ကအကြမ်းဖက်မင်းအောင်နိုင်ကိုဖျောက်ချပြီးတော့အာဏာလုယူဖို့ကြံစည်တာကြောင့်ဖမ်းဆီးမှုတွေရှိနေချိန်မှာမင်းအောင်နိုင်ကတော့ပြင်းဦးလင်းကိုစစ်ဘုချုပ်တွေခေါ်ပြီးတော့အဖွဲလိုက်တွားရအောင်နှာယူနေတာလည်းဖြစ်ပါတယ်။အဲဒီအပြင်သူစီးနင်းနေတဲ့စစ်တပ်ရဲ့ဟန့်ရင်နဲ့လေရင်တွေကိုလည်းတကြံကာလအတွက်လေးတက်ကိုအစ်ပြင်ခိုင်းတာကြောင့်လည်းသိရှိရပါတယ်။